အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့ဒါအင်ကာပရူးနဲ့မှာပဲ EFA Cup ရဲ့ Quarter Final ပွဲစဉ်တွေကစားခဲ့ပြီးပြီ။ဆိုတော့ Quarter Final ပွဲစဉ်တွေကျွန်တော်တို့ကစားခဲ့ပြီးပါ။အင်ကာနဲ့မှာဆိုရင် Arsenal တင်တောင်းနောက်ဆက်တက်သွားတယ်။ Sunderland ကို5ဂိုးတကူနဲ့နိုင်တယ်။ဒါဘယ်လိုပြောမလဲ Anti Negative ရဲ့ Hattrick ရပြီးတော့ဂိုးပြတ်နိုင်လိုက်တယ်။ Sunderland နီးပြားဆိုရင်လေးချင်ညာပေါ့ဒါ Spurs ကို Arsenal တို့တသင်းသင်းနဲ့တွေ့မယ်နိုင်ယူမယ်ဆိုပြီးလေးချင်တဲ့ချိန်မှာ Arsenal ကနိုင်သွားတယ်။ဒါက Brune မှာတော့ London Derby နှစ်ပွဲဖြစ် Tottenham Hotspur နဲ့ West Ham ရဲ့နောက်တစ်ဖက်ကလည်းဒီ Brentford နဲ့ Chelsea ရဲ့ပွဲအပဝင် Liverpool နဲ့ Leicester City တို့ပွဲကန်တယ်ဆိုတော့၃ပွဲကန်တယ်အာသုံးပွဲမှာလီဗာပူးနဲ့လက်စတာပွဲကတော့လုံးဝကိုအမကန်ပွဲဖြစ်တယ်တကယ်ကိုပွဲကောင်းဖြစ်တယ်လီဗာပူးဆိုရင်ကစားမ10ရောင်းလောက်တိအလဲလဲလှုပ်ထားပြီးတော့ကန်တဲ့အခါမှာလက်စတာကိုနောက်ကကြီးလိုက်ကစားရတယ်ဂျီမီဗာဒီတယောက်တည်းနှစ်ကိုသွင်းနေအားကိုချိန်ပလိမ့်ပြန်ချစ်ပြီးတော့မှဒီဂျိမ်းစ်မန်နဲ့တကိုးပြန်သွင်းအားကိုဒီဂိုတူကချစ်ပြန်ချစ်နေမှနောက်ဆုံးမိနစ်6မိနစ်မှာ95မိနစ်မှာဘီနာမီနိုပြန်ချစ်လို့3-3ဖြစ်သွားတယ်အဲကဆလို့ပနတီဆုံးဖြတ်မှာအာလီဗာပူးကတလုံးတွဲပြီးတော့ဒါလက်စတာစီးတီးကနှစ်ကိုလွှဲလို့ဒါလီဗာပူးအသင်းဆီမီဖိုင်နယ်တက်တယ်ဆိုတော့ရှစ်ကြိမ်ချန်ပီယံလီဗာပူးတွက်ဒါဖလားယူဖို့တွက်ဆီမီဖိုင်နယ်ကိုတက်လာပြီဒါပိုဆွဲဖို့ရေပန်းစားနေတဲ့အထက်မှာပါတဲ့ချယ်ဆီကလည်းဘရန်ဖို့ခွဲမှာအကျိတ်နဲ့ကစားခဲ့ရတယ်ဒါအပန်းတိုင်းပြောရင်ချယ်ဆီကလည်းအကယ်မီကစားမှာ3ရောင်းတောင်ထည့်ကစားပြီးတော့အပြန်အလှန်ကစားရင်းကတကယ် quality ပထမအဆင့်ကစားသမား5ရောက်လောက်ဝင်လာပြီးတဲ့အချိန်မှာအပြောင်းလဲဖြစ်သွားတယ်။ဒါ Brentford ကအုံကိုသွင်းပြီးတော့မှ penalty ပေးရတဲ့အခါ Jorginho ကိုကန်သွင်းလို့ဒါ Chelsea နှစ်ကိုပြန်နိုင်လို့ Chelsea လည်းနောက်ဆင့်တက်သွားတယ်။ဒါ Chelsea အနေနဲ့ဒီပြိုင်ပွဲမှာ5ချိန် Champion ဖြစ်ထားတယ်။ပြီးတော့မှဒါ Tottenham ပေါ့ Tottenham ဆိုရင် London Derby မှာအကျိတ်နေခံရတယ်။ဒါ Spurs အသင်းကိုကျွန်တော်မျှော်လင့်ထားတာက Antonio လက်ထက်မှာကောင်းမယ်ဆိုပေမဲ့ခြေစွမ်းကတော့အဲ့လောက်ကြီးမဟုတ်ဘူး။ဒါပေမဲ့အနိုင်ရတဲ့တင်ကိုစပြီး United ကတဲ့ Spurs က West Ham ကိုအကျိတ်နေကစားပြီးတော့ 2-1 နဲ့နိုင်ပြီးတော့ Spurs နောက်ဆင့်တက်တယ်။ဆိုတော့ Spurs ကပြီးခဲ့တဲ့နေ့က Final တက်ထားလို့ဒီပြိုင်ပွဲမှာလည်းဒါ2008မှာနောက်ဆုံးပိုဆွဲထားတာ။ဆိုတော့ Super မရတာ13နှစ်ရှိပြီ။ဆိုတော့ CB Final မှာ Tottenham က4ချိန်ပိုဆွဲထားတယ်Chelsea က5ချိန်, Liverpool က8ချိန်နဲ့ Arsenal က2ချိန်ပဲပိုဆွဲထားတယ်ဆိုတော့ City ရောက်4ချိန်နဲ့မှဒါမဲနိုင်ရေးဆွဲတဲ့အခါမှာ Arsenal အသင်းနဲ့ Liverpool ရဲ့ထိတိုက်ပွဲ Chelsea နဲ့ Spurs တို့ရဲ့ London Derby ပွဲတွေ့တယ်ဆိုတော့ Chelsea နဲ့ Spurs ကတော့ခဏခဏတွေ့သလိုဒါဒီ Arsenal ဆိုရင်ဒါ Liverpool နဲ့တွေ့တယ် Arsenal ကArsenal နဲ့ Chelsea ကအမှန်တိုင်းပြော Arsenal နဲ့ Liverpool လို့ပြောဒီ Spurs ကအမှန်တိုင်းပြောရင် Chelsea နဲ့ Liverpool ထပ်ပူအခွင့်အရေးများတယ်ခြေစွမ်းကဟိုနှစ်သင်းပိုကောင်းတာတော့မှန်တယ်ဒါပေမဲ့ပွဲချက်ကာလတွေလည်းဖြစ်သလိုပွဲကံရပါကဇန်နဝါရီ5ရက်နေ့နဲ့12ရက်နေ့ကံရပါဖြစ်တဲ့အတွက်တစ်ပတ်အခြားနေရာမှာတန်းကံရပါဖြစ်တဲ့အတွက် COVID တွေလည်းဖြစ်နေတယ်ပွဲချက်တွေနဲ့ထိုင်ရန်ရတဲ့လူတွေများတဲ့အတွက်ကြောင့် Liverpool ရော Chelsea ရောကလူဆုံးထုတ်မှာမဟုတ်ဘူးအရင်နေ့ကံအဲ့အတွက်ကြောင့် Arsenal နဲ့ Spurs တို့ချမ်းရှိတယ်ဒါပေမဲ့ဒါ Klopp ရောဒါ Tuchel ရောကတကယ်ရည်ချင်းရှိတဲ့နည်းပြတွေဖြစ်လို့ကစားမအချို့ထည့်လိုက်ရင်ပဲသင်ကတော်တော်လေးတောင့်သွားတဲ့အတွက်ကြောင့်ပွဲကကြီးကောင်းပဲ Arsenal ကပထမပွဲဖြစ်အင်္ဂလိပ်မှာ Emery မှာကပ်ပြီးတော့ Chelsea က Stamford Bridge မှာကပ်ပြီးဒုတိယအချို့ကိုတော့အာ9ရက်နေ့ Brune မှာပထမအချို့ Emery နဲ့ Stamford Bridge ဒုတိယအချို့ကို12ရက်နေ့ Brune မှာဒီ Anfi နဲ့တစ်ပတ်ကစတောနံကွယ်မှာကံနေဒါကတော့ဒါနှစ်ကြိုကံမှာဖြစ်တယ်ဆီမီဖိုင်နယ်ဆင်မှာတော့ဘီယာပါမှာပေါ့ဆိုတော့ဘီသက်တီနေနဲ့ဘယ်လိုမြင်လဲအောင်မြင်ဆုံးဖြစ်တဲ့ရှစ်ချိန်ချန်ပီယံလီဗာပူးလား၅ချိန်ချန်ပီယံချယ်ဆီလား၄ချိန်ချန်ပီယံစပါလား၄ချိန်ချန်ပီယံဖြစ်ပြီးတော့၆ချိန်တီဖိုင်တွေမှာရှုံးထားတဲ့အာဆင်လားဘသူပိုဆွဲမယ်လို့ထင်လဲကိုယ့်ရဲ့မြင်လေးတွေကိုကုန်မမဝင်အောင်ပတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရပါ